ပိုလန်နိုင်ငံမှာရွှေပြောင်းနေထိုင်သူတွေနိုင်ငံ내တရားမဝင်ဖြတ်ကျော်ဝင်ရောက်တာကိုတားဆီးနေချိန်မှာဘယ်လာရုစ်နေဆက်တရှောင်းကင်းလဲ့နေတဲ့ပိုလန်စစ်သား60ထပ်မနေတရားရခဲ့တယ်လို့ပိုလန်ဒုက္ကာကွယ်ဝန်ကြီးကစာတမ်းပရင်းနေမှာပြောပါရယ်နေတိုးနဲ့ဥရောပသမဂ္ဂအဖွဲ့ဝင်ပိုလန်ကရုရှားနဲ့ဘယ်လာရုစ်တို့ဟာဥရောပကိုမတည်မငြိမ်ဖြစ်အောင်လို့ခလုံးခွင့်တောင်းခံတဲ့ရွှေပြောင်းအခြေချသူအများအပြားကိုကြိုးကင်နေတယ်လို့စွပ်စွဲပြောဆိုထားပါရယ်2024ခုနှစ်အစကတည်းကတရားမဝင်ရွှေပြောင်းနေထိုင်သူတွေကိုတားဆီးရမှာစစ်သား63ဦးတရားရခဲ့တယ်လို့ပိုလန်ဒုက္ကာကွယ်ဝန်ကြီးပါဝယ်ဘက်ရှ်ဒတ်ကကြေညာပရင်းနေမှာပြောကြားခဲ့ပါတယ်။ EU ရဲ့ထိပ်သီးဆွေးနွေးပွဲအတွက်ဘရက်ဆယ်မြို့မှာစုဝေးခဲ့ကြတဲ့ EU ခေါင်းဆောင်အချို့ဟာရွှေပြောင်းနေထိုင်မှုမူဝါဒကိုပိုပြီးတင်းကျပ်ဖို့ထပ်တောင်းဆိုခဲ့ကြပြီးရွှေပြောင်းနေထိုင်မှုအရေးဟာအစည်းအဝေးရဲ့ဦးစားပေးအစီအစဉ်ဖြစ်နေပါတယ်။ပိုလန်ဝန်ကြီးချုပ်ဒေါ်နယ်တက်စ်ကသူ့ရဲ့နိုင်ငံအတွင်းမှာအများရန်မဟုတ်တဲ့ရွှေပြောင်းနေထိုင်သူတွေအတွက်ခလုံးခွင့်အခွင့်အရေးတွေကိုအကန့်အသတ်နဲ့ယာယီဆိုင်ငံ့ထားဖို့ကြိုးပမ်းသွားမယ်လို့ကြေညာခဲ့ပါတယ်။ဒီစီမံချက်ဟာဘယ်လာရုစ်နေဆက်ကနေပိုလန်နိုင်ငံကိုတရားမဝင်ဖြတ်ကျော်ဝင်ရောက်လာတဲ့ခလုံးခွင့်တောင်းခံသူတွေအပေါ်တက်ရောက်စေမှာဖြစ်တယ်လို့တက်စ်ကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ဒီဇမလကလေးကလည်းပိုလန်မှာအာဏာရလာတဲ့ဘဟိုဝါဒီအာနာယမြို့မှာအဖွဲ့ခေါင်းဆောင်တက်စ်ကရုရှားဟာအာဖရိကကနေလူတွေကိုမှောက်ခိုးသွင်းပြီးဘယ်လာရုစ်ကနေတဆင့်ပိုလန်နယ်စပ်ကိုပို့ခဲ့တယ်လို့အရင်တုန်းကစွပ်စွဲခဲ့ပါတယ်။ဒီနှစ်ထဲမှာဘယ်လာရုစ်ကနေပိုလန်နိုင်ငံတွေကိုပုံမှန်မဟုတ်တဲ့ဖြတ်ကျော်ဖို့ကြိုးပမ်းသူ 28,000 ခန့်ရှိခဲ့ပြီးအရင်နှစ်ကအလားတူကာလအတွင်းကတော့ 25,902 ဦးရှိခဲ့တယ်လို့ပိုလန်နိုင်ငံကပြောပါတယ်။ပိုလန်စစ်သားတွေရဲတပ်ဖွဲ့ဝင်တွေနဲ့နေကြာဆောင်တပ်တွေကနေ့တိုင်းတော့စောင့်ကြပ်မနေပါဘူး။ဒါပေမဲ့ဘယ်လာရုစ်သမ္မတအလက်ဇန္ဒားအလူခါရှန်ကိုအစိုးရရဲ့ဖိအားပေးမှုကိုတော့တီးမခံဘူးလို့တက်စ်ကပြီးခဲ့တဲ့သတင်းပတ်ကပြောကြားခဲ့ပါတယ်။ဒါဟာတာမန်နေဆက်မူဝါဒဆိုတာထက်စစ်အခင်းကျင်းနဲ့တောင်စင်တူနေပြီးတနက်တန်တွေနေ့တိုင်းကြားနေရတယ်လို့တက်စ်ကဆိုပါတယ်။ကျလာတော့ကနေဆက်မှာကင်းလှဲ့နေတဲ့ပိုလန်စစ်သားတဦးဟာ2022ခုနှစ်ကပိုလန်တိစောက်ထားတဲ့9မီတာ16ပေအမြင့်မှာရှိတဲ့တန်ဆူကျိုးချန်စီယိုတပ်ဖက်ကရွှေပြောင်းသမားတဦးရဲ့ဓာတ်နဲ့လှမ်းထိုးတာကိုခံရပြီးတည်ဆုံခဲ့ပါတယ်။လောကမီဒီယာတွေဆက်လက်ရည်မှန်းဖို့ပြည်သက်တွေထောက်ပံ့ပေးမှုဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမာ TV YouTube Channel မှာမမဝီပေးခြင်းဖြင့်ဦးနိုင်ကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါစေ။